Democracia Chile, oye, oye. Democracia Chile, oye, oye. မင်္ဂလာပါရှင်။ပြီးခဲ့တဲ့ပိုင်းကကျင်းပခဲ့တဲ့ကုလညီလာခံမှာလက်ရှိဆန္ဒတင်ခံထားတဲ့မြန်မာအရေးအခြေအနေနဲ့ပတ်သက်ပြီးဆွေးနွေးခဲ့မှုအကြောင်းကိုမြန်မာနိုင်ငံဆိုင်ရာကုလသံမတ်ကြီးဦးကျော်မိုးထွန်းနဲ့တွေ့ဆုံမြင်သာမှာဖြစ်ပါတယ်။မင်္ဂလာပါသံမတ်ကြီးရှင်။မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့။ပထမအဆုံးအနေနဲ့ပြီးခဲ့တဲ့စက်တင်ဘာ14ရက်နေ့မှာကျင်းပခဲ့တဲ့ကုလညီလာခံဖွင့်ပွဲနဲ့ပထမအဆုံးမျက်နှာဆောင်ကြီးအစည်းအဝေးမှာသံမတ်ကြီးဒါတက်ရောက်ခဲ့တာကိုတွေ့ရပါတယ်။အဲဒီတော့ဒီအစည်းအဝေးမှာဒီစစ်ကောင်စီဘက်ကရောသူတို့ရဲ့လူတွေကိုစည်ရင်တင်သွင်းတာမျိုးရှိလားပြီးတော့ဟိုသူတို့လူတွေတက်ရောက်ခွင့်ရောရရှိသွားလားဒါလေးသိချင်ပါတယ်ရှင်။ကျေးဇူးပါခင်ဗျာအားလုံးမင်္ဂလာပါကျွန်တော်ဟိုပေါ့နော်ဒီလိုမျိုးထိတ်ရှားပြီးတော့ဟိုကြုံဝင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ဘာပဲပဲကျွန်တော်လည်းအများနဲ့တော့ပြောနေပါတယ်ကျွန်တော်တို့ဒီသတင်းမီဒီယာတွေဒါကျွန်တော်တို့ပြည်သူတွေအတွက်အတန်ကိုဆက်လက်ဖြန့်ဝေပေးတဲ့ဟိုလူတွေဖြန့်ဝေပေးတဲ့အနေအထားဖြစ်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်ကျေးဇူးတင်ကြောင်းလည်းဥစွာပြောလိုပါတယ်ခင်ဗျအဲခုနမိခွန်းနဲ့ပတ်သက်လို့တော့ဟုတ်ပါတယ်ကျွန်တော်တို့ပြီးခဲ့တဲ့အင်္ဂါပေါ့နော်ဟို14ရက်နေ့ကဟိုဒီမှာပေါ့နော်55ချိန်ညောက်ကုလသမဂ္ဂအခွေတွေညီလာခံပိတ်ပွဲလုပ်ပါတယ်ပြီးတော့ဆက်ပြီးတော့ကုလ86ချိန်မြောက်ကုလသမဂ္ဂအခွေတွေညီလာခံဖွင့်ပွဲလုပ်ပါတယ်ခင်ဗျအဲ့ဒီစီဝေးကိုကျွန်တော်တက်ရောက်ခဲ့ပါတယ်ပေါ့နော်ဟိုဒီစီဝေးမှာတော့ဟိုပေါ့နော်ကျွန်တော်အများအားကိုယ်စားလှယ်အနေနဲ့အဲတက်ရောက်ခြင်းဖြစ်ပါတယ်အဲနောက်ပြီးတော့ခုနဟိုဆရာမပြောတဲ့ဟိုစစ်ကောင်စီဘက်ကရောတက်လာဆိုတော့ဆရာဟိုစစ်ကောင်စီဘက်ကတက်ရောက်ခြင်းတက်ရောက်လို့မရတဲ့အနေအထားဖြစ်ပါတယ်။ဘာလို့လဲဆိုတော့သူတို့လည်းအဲဒီဟို credential တင်တယ်လို့ကျွန်တော်တို့အကြံပြင်းတော့သိပါတယ်။ဒါပေမဲ့လည်းအဲခုနပြောရပါတော့လက်ရှိအနေအထားမှာလက်ရှိအများနဲ့ကိုယ်စားလှယ်အနေနဲ့မြန်မာနိုင်ငံကိုစားပြုတက်ရောက်တဲ့ဥစ္စာမျိုးဖြစ်တဲ့အတွက်ကြောင့်ပေါ့နော်။ဟိုကျွန်တော်တို့ဘက်ကပဲတက်ရောက်တယ်ဆိုတဲ့ဥစ္စာလေးရှိပါတယ်ခင်ဗျာ။ဒါကြောင့်ဟိုဘက်ကတော့ဆက်ကစားဘက်ကတော့မြေသူမှတက်ရောက်လို့မရတယ်ဆိုတဲ့ဥစ္စာလေးလည်းအဲဥစားပြောလို့ပါခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့အခုလက်ရှိမြန်မာနိုင်ငံအတွင်းမှာဒီပြည်သူတွေဆင်နွှဲနေကြတဲ့အာဏာရှင်ခုခံတော်လှန်စစ်ကိုကြတော့ဒီမှာပြည်တွင်းတည်တည်ဆိုပြီးတော့ပြောနေကြတယ်အဲပြီးတော့အခုလက်ရှိကုလဆေးမင်းကဒီအဖျက်မှုကိုကြတော့နိုင်ငံတကာတည်တည်ဆိုပြီးတော့ဒါညှို့ဆိုတာကြီးတွေ့ရပါတယ်ရှင်အဲအဲ့တော့ဒီအခုအခြေအနေကပေါ့နော်ဒီနိုင်ငံတကာတည်တည်မှာဒီ NUG နဲ့ပြည်သူတွေဘက်ကအနိုင်ရနေပြီလို့ရောဆိုနိုင်မလားရှင်ဟုတ်ကဲ့ဟိုဘာပြောပြောပေါ့เนาะဒါပြည်သူပေါ့เนาะကျွန်တော်တို့ကအမြဲတမ်းပြောနေဒီမိုကရေစီဒီမိုကရေစီဆိုတာအဓိကပြည်သူရဲ့အတန်ပြည်သူရဲ့စံနာကိုလေးပြုအကောင့်ထဲအဲပေါ်တဲ့ဥစ္စာမျိုးပြောခြင်းဖြစ်တယ်ပေါ့เนาะဒါကြောင့်ဒီ NUG ဆိုတဲ့ဥစ္စာကပြည်သူကနေပြီးတော့ပေါက်ဖွားလာတဲ့အဆိုးရွားဖြစ်တဲ့အတွက်ကြောင့်ပေါ့เนาะပြည်သူကအောင်မြင်ရင် NUG အောင်မြင်တယ် NUG အောင်မြင်ရင်ပြည်သူအောင်မြင်တယ်ဆိုတဲ့ဥစ္စာကိုကိုကျွန်တော်သုံးသပ်ပါတယ်ခင်ဗျာဒါကြောင့်မလို့ပေါ့နော်အခုဟိုအခုဖြစ်ပေါ်နေတဲ့ဥစ္စာတွေကြည့်ရင်ပေါ့နော်ဟိုအရင်ကျွန်တော်တို့မြန်မာနိုင်ငံမှာဖြတ်တန်းလာတဲ့ဥစ္စာတွေကြည့်လိုက်ရင်အခုလိုမျိုးပေါ့နော်ပြည်သူရဲ့တရတအားပါဝင်မှုပြည်သူရဲ့အပြစ်အဝါပေါ့နော်အာတုံ consent ဆောင်ရွက်မှုတွေကနောက်ပြီးတော့ပြည်သူရဲ့စီလုံးညီညီညွတ်ညွတ်နဲ့ဆောင်ရွက်နေမှုတွေကအရင်တစ်ခါမှဟိုကျွန်တော်တို့တွေ့ဘူးခဲ့ခြင်းမရှိဘူးပေါ့နော်ဒါကျွန်တော်အမည်ပြောတာပါတွေ့ဘူးခဲ့ခြင်းလုံးဝမရှိဘူးပေါ့နော်။ဒါကြောင့်မို့လို့ပေါ့နော်။ကျွန်တော်တို့ဒီဥစ္စာကဒီပြည်တွင်းမျက်နှာစာမှာတော့ပြောဆိုစရာမရှိအောင်ကျွန်တော်ဖွင့်လင်းပြောရင်အောင်မြင်တယ်ပေါ့နော်။ဘာလို့လဲဆိုတော့ပြည်သူရဲ့အတန်ကိုပြည်တွင်းမှာတော့အုပ်အော်တောင်းတင်ကြားနေရတဲ့အခြေအနေပေါ့နော်။ဟိုခုနပြောတဲ့တမရာကြီးမိကုံးထဲမှာလည်းထည့်ပြောထားတဲ့ဥစ္စာအမျိုးပါပါတယ်။လက်လေနေဆောင်မြေဆောင်မကြံပေါ့နော်။ကျွန်တော်တို့ဆောင်ရွက်ကြဖို့ဆိုတဲ့ဥစ္စာမှာလည်းဒီနေ့ကတော့ဆောင်ရွက်နေပြီးသားဖြစ်တယ်ပေါ့နော်။ဟိုဒါကိုတမရာကြီးအနေနဲ့ပို့ပြီးတော့ highlight ဖြစ်အောင်လုပ်လိုက်တယ်ဆိုတဲ့ဥစ္စာမျိုးကိုကျွန်တော်နားလည်တယ်။ဘာလို့လဲဆိုတော့ဒါကကျွန်တော် February 1ရက်နေ့စပြီးတဲ့အချိန်ကနေတောက်လျှောက်ပဲပေါ့နော်။ဘယ်မြို့နယ်ဘယ်ဒေသမဆိုပေါ့နော်။ဒီစစ်ကောင်စီကိုလက်မခံဘူးစစ်ကောင်စီကြာဆုံးရမယ်ဆိုတဲ့အဲတောင်းဆိုမှုတွေ
ဆန္ဒထုတ်ဖော်မှုဥပဒေရတောက်လျှော့လုပ်ခဲ့တယ်တောက်နေရာကြက်ကြက်ပြန့်ပြန့်ကိုလုပ်ခဲ့တယ်အဲ့ဒါလျှော့သွားခြင်းမရှိဘူးနော်ဒီတော့လူမဆန်စွာနှိတ်ကွနေတဲ့ဈာမာတော်မှာနော်ဘောနော်ကျွန်တော်တို့ပြည်သူတွေကရတဲ့အတန်ကိုပြည်ရင်းမှာတောင်ကနိုင်ငံတကာသိအောင်လုံတိုင်နေတယ်ဘောနော်ဆက်လဲလုံနေတယ်လုံလဲလုံနိုင်နေတယ်ထိရောက်လဲထိရောက်တယ်ပြီးဘာလို့လဲဆိုတော့ကြည့်လိုက်ရင်နိုင်ငံတကာအတိုင်းဝိုင်းအနေနဲ့ဒီစစ်ကောင်စီကိုလုံးဝအတိမတ်မပြူဆိုတဲ့ဥစ္စာကအခုထိရှိနေတယ်ပေါ့နော်ဒါကြောင့်မလို့ဒါရှင်းတယ်ဒါကျွန်တော်တို့ရဲ့ပြည်သူအောင်ပွဲပေါ့ပြည်သူအောင်ပွဲလို့ပြောရင်ဒါ NUG အောင်ပွဲလို့ဟိုကျွန်တော်တို့ပြောလို့ရတာဒါကပြည်တွင်းရဲ့ဟိုမှာဖြစ်နေတဲ့ဥစ္စာကပြည်ပကိုအပြေဝရိုက်ခတ်ပါဒါကြောင့်မလို့အခုပြည်သူရဲ့ပြည်တွင်းမှာအောင်မြင်နေတဲ့ဥစ္စာကပြည်ပကလည်းပြည်သူအတန်ကိုအတိုင်းတာတစ်ခုထိနားထောင်ကြရဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဒါကြောင့်ကျွန်တော်ပြန်ပြီးတော့ချုပ်ပြီးပြောရရင်တော့ပြည်သူအောင်ပွဲကရနေပြီဆက်လဲရနေမှာပဲပြည်သူအောင်ပွဲရလို့ NUG အောင်ပွဲလည်းရနေပဲရနေမှာပဲလို့ကျွန်တော်ပြောလိုပါတယ်ခင်ဗျာဒါပြည်သူတွေရဲ့အင်အားကြောင့်ပြည်သူတွေရဲ့စီလုံးညီညွတ်မှုကြောင့်ဖြစ်လာတဲ့ဥစ္စာလို့ဟိုကျွန်တော်ကတော့ယုံကြည်တယ်ခံယူပါတယ်ခင်ဗျာဟုတ်ကဲ့ဒါကြောင့်ကျွန်တော်ပြည်သူရဲ့အင်အားကိုပေါ့နော်ဆက်လက်ပြီးတော့ဒီထက်ဒီထက်အားကောင်းသွားအောင်အမြန်ဆုံးစစ်ကောင်စီချုပ်ငြင်းအောင်ကျွန်တော်တို့ဆက်လက်ဆောင်ရွက်သွားဖို့လိုမယ်ဒါကြောင့်မို့လို့အားလုံးကိုလည်းပေါ့နော်အခုစီးလုံးညီညွတ်မှုရှိနေတဲ့ဥစ္စာဒီထက်ဒီထက်ပို့ပြီးတော့စီးလုံးညီညွတ်ရေးရှိပြီးတော့အရွေးကိုပို့ရွေးနိုင်အောင်ပေါ့နော်ဒီထက်ပို့ပြီးတော့အားထည့်ပြီးတွန်းလိုက်ကြရင်အတူတကွတွန်းလိုက်ကြရင်ဒီအရွေးရမြန်မြန်ဖြစ်ပြီးတော့ဒီကျွန်တော်တို့ရည်မှန်းတဲ့စစ်ကောင်စီချုပ်ငင်းရအမြန်ဆုံးဖြစ်သွားမယ်လို့တော့ကျွန်တော်အပြည့်အဝယုံကြည်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးပါကဲပါရှင်အခုဆက်ပြီးတော့ဒါကုလအစည်းအဝေးရလဲကျင်းပနေတာဆိုတော့နာမကြီးနေတဲ့ဒီအစည်းအဝေးမှာမိန်ကုံပြောတာမျိုးဖြစ်ဖြစ်ပြီးတော့တခခုဝင်ရောက်ဆွေးနွေးတာမျိုးဖြစ်ဖြစ်လို့ဟုတ်ရရှိလားရှင်အခုဒါပြည်သူတွေကလည်းတာမကြီးဒီအစည်းအဝေးတက်နေတဲ့ပုံရိပ်တွေကိုနောက်ရှောင်ရင်တွေ့နေရဆိုတော့လေအဲသူတို့ကလည်းတခခုများပြောမလားဆိုတော့ညွန်လင်းချက်လေးလည်းတွေ့နေရလို့ပါဟုတ်ကဲ့ဟိုကျေးဇူးပါဒါတော့ကျွန်တော်ပြည်သူရဲ့ဆန္ဒကိုအရင်လေးစားရပါတော့ကျွန်တော်လည်းဘာပဲပြောပြည်သူတွေရဲ့ဟိုဖြစ်စေခြင်းတဲ့စန္ဒာကအရန်များတယ်အရန်မြင့်တယ်ဆိုတာဟိုဥစားကျွန်တော်တို့နားလေလက်ခံပါဘောနော်ဘာလို့ဒါကကျောနိုင်ငံအကျိုးပြည်သူအကျိုးအတွက်ဆောင်ရွက်နေတဲ့အတွက်အကြောင်းအချိန်ရရင်ရတယ်လို့နေရာရရင်ရတယ်လို့ပြည်သူအတန်ကိုလွှင့်ပေးရမယ်ဆိုတဲ့ဥစားကကျွန်တော်တို့အားလုံးခံယူထားတဲ့ဥစားပေါ့နော်ဒါကြောင့်ဟိုကျွန်တော်တို့အခုဒီမှာဒီမှာလည်းမကောက်ပေါ့နော်ပြည်တွင်းမှာရှိတဲ့လူတွေရောဒီပမှာရှိတဲ့လူတွေရောကျွန်တော်တို့ NUG ရော CRP ရောအလုံးအဖွဲ့ဝင်တွေအကုန်လုံးอ่ะပေါ့နော်ရတဲ့အတန်ကိုထွက်လို့ရအောင်လုပ်နေတယ်အဲ့ဒီအတန်တွေကလည်းပြည်သူကပေးတဲ့အတန်တွေကိုဆက်ဖြန့်ပေးတဲ့ဥစ္စာမျိုးဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဟိုပြည်သူတွေကိုနိုင်ကပြောတယ်လို့တက်ဆိုင်ရာ NUG အဖွဲ့ဝင်တွေတက်ဆိုင်ရာ CRP အဖွဲ့ဝင်တွေကလည်းပြောတဲ့ဥစ္စာရှိတယ်ပေါ့။ဒါကြောင့်ဒီလိုမျိုးပြောတဲ့ဥစ္စာကိုကျွန်တော်တို့ဒီဘက်မျက်နှာစာမှာလည်းဘာပဲပြောပြည်သူတွေအနေနဲ့အများနဲ့ပြောစင်ခြင်းနဲ့ဆိုတဲ့ဥစ္စာကကျွန်တော်တို့အားလုံးကိုပေါ့နော်။နားလေတဲ့ဥစ္စာပေါ့နော်။ဆိုတော့ဒီကုလသမဂ္ဂဥစ္စာကိုကြည့်လိုက်ရင်ဒါကကျွန်တော်တို့ဒီအစိုးရတွေနဲ့ဖွဲ့စည်းထားတယ်ပေါ့နော်။ကျွန်တော်တို့ဒီမှာခေါ်တော့ intergovernmental organization လို့ခေါ်တာပေါ့နော်။အစိုးရချင်းချင်းနဲ့ဖွဲ့စည်းထားတဲ့အဖွဲ့အစည်းဖြစ်တဲ့အတွက်ကြောင့်တခုခုလုပ်မယ်ဆိုရင်ပေါ့နော်အတိုင်းတာတခုတည်းဒီကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေကြားထဲမှာဆွေးနွေးညှိနှိုင်းပြီးတော့ဆောင်ရွက်ရတဲ့ဥစ္စာရှိပါတယ်။ဒါကြောင့်အခုပေါ့နော်ကျွန်တော်တို့ credential မြန်မာနိုင်ငံ credential နဲ့ပတ်သက်ရင် issue ရှိနေတယ်ဆိုတဲ့ဥစ္စာတော့ဒါမဟုတ်ချအမှန်ဖြစ်တယ်။ဘာလို့လဲဆိုတော့အဲကျွန်တော်တို့ဘက်က credential တင်တာရှိတယ်လို့ဟိုဘက်ကစကစဘက်ကလည်း credential တင်တာရှိတယ်ဒါကြောင့်မလို့အဲ့လိုမျိုးတင်လာပြီဆိုရင်တော့ခုနပြောတဲ့ကုလမကအနေနဲ့တင်လာတဲ့ဥစ္စာတော့သူတို့ကြည့်ပေးရမယ်တာဝန်ရှိတယ်ပေါ့နော်။ဘာလို့ဆိုတော့လမ်းကြောင်းကနေတင်လာတဲ့ဥစ္စာတွေဖြစ်တဲ့အတွက်ကြောင့်ဆိုတော့ဒါကိုပြန်ကြည့်လိုက်ရင်ကျွန်တော်အနေနဲ့အခုလိုမျိုးပေါ့နော်ဒီ credential committee မှာဖွဲ့တယ်ဆွေးနွေးတဲ့ဥစ္စာတော့ဟိုဥစ္စာတရားဝင်ဆွေးနွေးမှုတော့မရှိသေးဘူးဆိုတဲ့ဥစ္စာမျိုးတော့နားလည်တယ်။ဘာလို့ဆိုတော့ဒီ credential committee ကို14ရက်နေ့မှာဖွဲ့ပြီးတဲ့ဥစ္စာမှာလောလောဆယ်မှာ credential committee ကိုကျွန်တော်တို့နိုဝင်ဘာမှာလုပ်အစည်းအဝေးလုပ်မယ်လို့အကြံပြင်းနားလည်ထားတယ်ပေါ့နော်အခုကတော့ဒါကြောင့်အခုမလုပ်ခင်အထိကတော့အခုလက်ရှိအနေအထားမှာမြန်မာအငြင်းကိုယ်စားလှယ်အနေနဲ့ပေါ့နော်ဆက်လက်တာဝန်တွေဆက်လက်ဆောင်ရွက်သွားဖို့ရှိပါမယ်ပေါ့နော်ဆိုတော့ဒါကြောင့်မို့လို့ပေါ့နော်အခုဒီကာလမှာမိကုန်းပြောမလားဆိုရဲမိကုန်းနဲ့ပတ်သက်လို့ပေါ့နော်အခုကတော့ဒီ21ရက်ကနေပြီးတော့နော်ကျွန်တော်ဒီမှာဒီနေ့ရနေပြီးတော့
ဟို28ရဲ့နေရာကျွန်တော်ဒီမှာအကြမ်းမြင့်ပေါ့เนาะကျွန်တော်ကုလသမဂ္ဂစကားနဲ့ပြောရင်တော့ high level week ဆိုပြီးတော့ပြောပါတယ်အဲ့ဒီမှာကျွန်တော်တို့နိုင်ငံတွေကနေပြီးတော့အမူဝါဒမိန့်ခွန်းပြောကြားမှုပေါ့เนาะ general debate ဆိုတာကျွန်တော်တို့ရှိပါတယ်အဲနောက်ပြီးတော့အဲ့ဒါနဲ့ဆက်ဆက်ဟိုဒီဒီပေါ့เนาะ site event သဘောမျိုးတွေပေါ့เนาะအဲဒီကာလမှာကျင်းပတဲ့အစည်းအဝေးတွေရှိပါတယ်ဆိုတော့အခုဒီလိုမျိုးအစည်းအဝေးတွေမှာအဲဟိုကျွန်တော်အနေနဲ့ပေါ့เนาะဒါကတော့အတူတူနဲ့ရှင်းချင်းပြောရင်ကျွန်တော်နေနဲ့မိကွန်းတယောက်မိကွန်းပြောကြားဖို့ရှိမှာမဟုတ်ပါဘူးခင်ဗျ။ဘာလို့လဲဆိုတော့ဒါတော့ကျွန်တော်တို့ခုနရေရှည်အတွက်ထည့်သွင်းစဉ်းစားပြီးတော့ပေါ့နော်။ဒီမြန်မာနိုင်ငံကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်ရဲ့ဆက်လက်တာဝန်ထမ်းဆောင်သွားနိုင်ဖို့ကိစ္စတွေမှာတချို့မှာဒီမှာနားလည်မှုလေးတွေယူပြီးတော့ဆောင်ရွက်ရတဲ့ဥစ္စာမျိုးဟိုရှိတယ်ပေါ့နော်။ဒါကြောင့်မလို့အခုဒီတပတ်မှာတော့ကျွန်တော်တက်ရောက်မင်းကိုပြောကြားခြင်းမလုပ်ဖဲနဲ့အဲ့ဒါပြီးသွားရင်ပေါ့နော်ကျွန်တော်အရင်အတိုင်းပေါ့နော်85ကြိမ်မြောက်တုန်းကလုပ်ခဲ့တဲ့အတိုင်းအစည်းအဝေးတွေမှာဝင်ရောက်မင်းကိုပြောကြားခြင်းအစည်းအဝေးတက်ရောက်ခြင်းပေါ့နော်နောက်ပြီးတော့ဒီဆုံးဖြတ်ချက်တွေပါတင်သွင်းတဲ့အခါမှာဟိုဟိုဝင်ရောက် participate လုပ်ခြင်းတွေတော့ဟိုဆက်လုပ်သွားဖို့ရှိပါမယ်ဒါကြောင့်ဒီတပတ်မှာအတွင်းမှာတော့ကျွန်တော်အစည်းအဝေးတက်ရောက်မင်းကိုပြောကြားခြင်းပြုလုပ်မှာမဟုတ်ဘူးဆိုတာကိုလည်းပေါ့နော်ဒီကနေတစ်ဆင့်အဲကျွန်တော်မြန်မာပြည်သူပြည်သားတွေကိုဟိုတင်ပြလိုပါတယ်ဒါဒါဘာလို့လဲဆိုတော့ဒါရေရှည်ကိုကျွန်တော်တို့ကြည့်တဲ့ဥစ္စာပါခင်ဗျအပြည်သူတွေအနေနဲ့ပြောစီခြင်းနဲ့ဆိုတဲ့ဥစ္စာကိုတစ်ဖက်ကလည်းနားလည်လို့ပေါ့နော်အဲ့ပြောစီခြင်းနဲ့ဥစ္စာတွေကနောင်လာမဲ့ occasion တွေနောင်လာမဲ့အချိန်နေရာတွေမှာကျွန်တော်ပြောလို့ရမယ်လို့ဟိုလိုသုံးသပ်တယ်ယူဆတဲ့အတွက်ကြောင့်ပေါ့နော်ဒီလိုမျိုး arrangement ကိုကျွန်တော်တို့ဟိုအားလုံးအတွက်ပေါ့နော်နိုင်ငံအတွက်ပြည်သူအတွက်အကောင်းဆုံးဖြစ်မယ်လို့ယူဆတဲ့အတွက်ကြောင့်ပေါ့နော်ဒီ arrangement နဲ့ကျွန်တော်တို့ live ပါဆောင်ရွက်နေခြင်းဖြစ်ပါတယ်ဒါကြောင့်ပြန်ချုပ်ပြောရရင်တော့ဒီတပတ်အတွင်းမှာတော့ကျွန်တော်တက်ရောက်မိကုန်းပြောကြားခြင်းမပြုဘဲနဲ့ဒီတပတ်နောက်ပိုင်းဒီမှာပေါ့နော်ဒီကုလသမဂ္ဂအထွေထွေညီလာခံဆက်လုပ်မယ်ဥစ္စာရှိတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီ September ကနေ December လောက်ကုန်ထိအားကျွန်တော်ကုလသမဂ္ဂဒီ86ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံရဲ့ကျွန်တော်ဒီမှာအခေါ်တော့ main part လို့ခေါ်တော့ပေါ့နော်အဲ့ main part အထဲမှာစာရင်ကျွန်တော်တို့ညနာဆုံးကြီးစည်းဝေးတွေရှိတယ် main committee ဆိုတော့6ခုရှိတယ်အဲ့ main committee 6ခုတွေမှာလည်းသက်ဆိုင်ရာဘာသာရပ်အလိုက်ပေါ့နော်ဆွေးနွေးမှုတွေရှိတယ်အဲ့ဘာသာရပ်တွေထဲမှာငင်းငိုင်းနဲ့လုံခြုံရေးလက်နက်ဖြတ်သိမ်းရေးလို့ပါတယ်လို့လူခွင့်ရေးကိစ္စတွေ humanitarian ကိစ္စတွေပါတယ်ဘာသာရပ်တွေလည်းပါတယ်ပေါ့နော်အဲ့လိုမျိုးဘာသာရပ်တွေမှာတော့ကျွန်တော်တို့ဒီအနေနဲ့ပေါ့နော်အခွင့်ရေးရရင်ရတယ်လို့ကျွန်တော်တို့ဟိုတင့်ကြော်ရင်တင့်တော်လို့ပေါ့နော်မြန်မာနိုင်ငံရဲ့ဖြစ်ပျက်နေတဲ့ဥစ္စာတွေမြန်မာနိုင်ငံပြည်သူတွေရဲ့စန္ဒတွေမြန်မာနိုင်ငံပြည်သူတွေရဲ့ပြောကြားခြင်းတဲ့ဥစ္စာတွေပေါ့နော်အဲ့ဒီ okay အဲ့ဒီနေရာတွေမှာတော့ကျွန်တော်လာမဲ့နေ့ရက်ပိုင်းရက်သက်သက်ပိုင်းတွေမှာတော့ဟိုပြောလို့ရမယ့်အခြေအနေရှိတဲ့အတွက်ကြောင့်ပေါ့နော်အဲ့ဒီအခြေအနေမှာတော့ကျွန်တော်အကြေပေါ့ပေါ့နော်ပြောပါမယ်ဆိုတာလေးလေထပ်လောင်းပြီးတော့ဖြစ်ဆက်တင်ပြလို့ပါခင်ဗျာဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ပါရှင်အခုဒါဟိုအမသားညီရဲ့အစိုးရရဲ့ဒီတာကြီးသမရကြီးอ่ะဗောနော်ဟိုစေအာနာရှင်ကိုခုခံတော်လှန်ဖို့သူအထူးမိန်ကောနေပြောပြီးတော့ဟိုရေးဖို့အခြေအနေတတ်မှတ်လိုက်တဲ့အခြေအနေမှာရောဒီနိုင်ငံတကာရဲ့တုံ့ပြန်မှုကဘယ်လိုမျိုးတွေရှိနေလဲရှင်ခုနပြောလို့ပေါ့နော်တချို့နိုင်ငံတွေအနေနဲ့တော့ခုနပြောတဲ့ဒီငင်းချမ်းစွာပေါ်ဆောင်မှုဥစ္စာမျိုးကိုပြောတဲ့နိုင်ငံတွေလည်းရှိပါတယ်။ဘာလို့ဆိုတော့သူကစိတ်ကူတော့ဟိုဒီလိုမျိုးဖြစ်တယ်ဆိုရင်ဒီထိခိုက်နစ်နာမှုတွေဖြစ်မယ်။အဲ့ဒီထိခိုက်နစ်နာမှုတွေဆိုရင်ပြည်သူကပူဖြစ်မယ်ဆိုတဲ့ဥစ္စာမျိုးရှုထောင့်ရနေကြည့်ပြီးတော့ပြောတဲ့နိုင်ငံတွေလည်းရှိပါတယ်။ဒီကျွန်တော်တို့ဒီနယူးယောက်မှာရှိတဲ့ကုလသမဂ္ဂမျက်နှာစာမှာတော့ဒါနဲ့ပတ်သက်လို့ဟိုအတိတ်ကြဲကြဲလောင်လောင်ပြောကြားမှုတွေတော့မရှိပါဘူးခုနပြောတဲ့ဒီလိုမျိုးနိုင်ငံချင်းတွေ့တဲ့အချိန်မှာဟိုဒါတွေဒီလိုမျိုးကြုံညာတာရှိတယ်ဒီသူတို့အနေနဲ့တော့ပြည်သူတွေထိခိုက်မှာစိုးရိမ်နေစိတ်ကူရဲအဲ့လိုမျိုးလေးတော့ပြောတာတွေတော့ရှိတာပေါ့နော်အဲ့လိုမျိုးဆိုရင်တော့ပွင့်လင်းပြောရင်ဒါကကျွန်တော်တို့ဖေဖော်ဝါရီလ1ရက်နေ့ကနေစပြီးတော့ဒီ6လကျော်9လကျော်အထိပေါ့နော်ဒီလောက်ဟိုစပါပေါ့နော်ကျွန်တော်တို့ငင်းချမ်းစွာနဲ့ဆောင်ရွက်ခဲ့တယ်ပေါ့နော်ပြည်သူအနာပြည်သူထံကိုပြန်ပေးဖို့ဒီမိုကရေစီ
restore လုပ်ဖို့ဆိုတဲ့ဥစ္စာတွေမှာကျွန်တော်ငိမ့်မဲစွာနဲ့ပြည်သူတွေပြေဝဆောင်ရွက်ခဲ့တယ်ပေါ့နော်ဒီ6လကျော်ဒီဆောင်ရွက်တဲ့အခါမှာဒီစစ်ကောင်စီကနေပြီးတော့ဟိုမတရားဖမ်းဆီးတပ်ဖြတ်နှိပ်စက်တဲ့ဥစ္စာတွေကလွန်စွာဆိုးရွားလွန်းနေပေါ့နော်ဒါကြောင့်မို့လို့ပြည်သူတွေအနေနဲ့ဘလို့မှပြီးမခံနိုင်တော့တဲ့အတွက်ကြောင့်ဒီလိုတွေဆောင်ရွက်ရတယ်ဆိုတဲ့ဥစ္စာမျိုးပေါ့နော်အော်ကျွန်တော်ပြန်လဲရှင်းပြတဲ့ဥစ္စာမျိုးရှိပါတယ်ဒါကြောင့်မို့လို့ခုနပြောလို့ပေါ့နော်ကျွန်တော်က NUG ကပြည်သူက NUG ဆိုတဲ့ဥစ္စာကိုကျွန်တော်ပြောခဲ့တဲ့ဥစ္စာလဲဒါပါပဲခင်ဗျာဒီ NUG တမရာကြီးအနေနဲ့အခုလိုမျိုးထုတ်ပေါ်ပြောကြတဲ့ဥစ္စာမှာလဲဒီမြေပြင်ကိုကြည့်လိုက်ပေါ့နော်ဒါဘယ်သူမှမငင်းနိုင်တဲ့ဥစ္စာပေါ့နော်ပြည်သူတွေအနေနဲ့စိတ်ဆန္ဒအရန်ပြင်းပြနေဒါကစစ်ကောင်စီခြုံငင်းရေးပေါ့နော်အားလုံးလဲဆိုတော့နေ့စဉ်တူပါပေါ့เนาะပြည်သူတွေအနေနဲ့ဒီမတရားညှဉ်းပန်းနှိပ်စက်တာတွေတပ်ဖြတ်တာတွေကိုကိုယ်တိုင်ကြုံတွေ့ရတဲ့လူရှိသလိုမျက်မြင်တွေ့ရတဲ့လူတွေလည်းရှိတယ်ကြားရတဲ့လူတွေလည်းရှိတယ်ပေါ့เนาะအများအားဖြင့်မျက်မြင်ကိုယ်မျက်လုံးရှိမှဖြစ်ပြနေတဲ့ဥစ္စာတွေဖြစ်တဲ့အတွက်ကြောင့်ဘယ်သူမှတော့မခံနိုင်ဘူးပေါ့เนาะဒါကျွန်တော်တို့အနေနဲ့ဆိုရင်ကျွန်တော်တို့ဒီမှာရှိရပေါ့เนาะဟိုအမေရိကန်မှာရှိတယ်နယူးယောက်မှာရှိတယ်ဒါပေမဲ့ဒီလိုမှဖြစ်တဲ့ဥစ္စာတွေကအခုလိုမျိုးဆိုရှယ်မီဒီယာခေတ်မှာဘာမှဖုံးကွယ်လို့မရဘူးပေါ့နော်ဆိုတော့ဒါကကျွန်တော်တို့ရွှေမျိုးသားချင်းကိုယ်တိုင်မဖြစ်ရင်တော့မှကိုယ့်ရဲ့ရွှေမျိုးသားချင်းတွေကိုယ့်ရဲ့ညီကိုမောင်နှမတွေကိုယ့်ရဲ့ဟိုတငယ်ချင်းမိတ်ဆွေတွေပေါ့နော်တကယ်နှစ်ဖူးတွေ့လူတွေ့တွေ့လာတဲ့ဥစ္စာတွေဆိုတော့ဒါကလုံးဝဟိုတီးမခံနိုင်တော့လို့ပြည်သူတွေအနေနဲ့ပေါ့နော်ဒီတွန်းလှန်ရတယ်ဆိုတဲ့ဥစ္စာကရန်ရှင်းလင်းပါတယ်ဒါကြောင့်နိုင်ငံတော်တော်များများကလည်းဒါကိုသူတို့ဟိုစပေါ့နော် sympathize ဖြစ်တယ်အဲနောက်ပြီးတော့သူတို့နားလည်တဲ့အနေအထားရှိပါဒါပေမဲ့သူတို့ရဲ့စိုးရိမ်ပူပန်မှုကတော့ပြည်သူတွေထိခိုက်နစ်နာမှာကိုစိုးရိမ်နေအဲဒါကြောင့်မဟုတ်လို့ပေါ့နော်ဒီကိစ္စမြန်မြန်မပြီးမှာကိုသူတို့စိတ်ပူတယ်ပေါ့နော်ဒါတွေကိုတော့တချို့တွေအနေနဲ့ထုတ်ပြောတာရှိလို့တချို့တွေအနေနဲ့တော့ဒီလိုမျိုးဟိုနိုင်ငံချင်းတွေ့တဲ့အချိန်မှာလည်းမပြောတာလေးတော့ရှိပါတယ်ခင်ဗျအဲ့အဲ့လိုမျိုးတော့ဒီနိုင်ငံတကာမျက်နှာစာမှာတော့ရှိပါတယ်ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ပါရှင်အခုဆိုရင်ဒါကုလညီလာခံရဲ့ရေချင်းစစ်ကော်မတီကိုလည်းဒီအဖွဲ့ဝင်၉နိုင်ငံနဲ့ဖွဲ့စည်းပြီးသွားပြီဆိုတော့ဒီကော်မတီရဲ့ဆုံးဖြတ်ချက်ကရောဘယ်လိုမျိုးတွေဖြစ်လာနိုင်တယ်လို့မျှော်လင့်လို့ရလဲရှင်ဟုတ်ဒါတော့ဟိုခုနပြောကျွန်တော်နားလည်မှုတစ်ခုအနေနဲ့ကျွန်တော်ပြောမှာပေါ့နော်ခုနပြောသလိုဒီကုလသမဂ္ဂမျက်နှာစာမှာတော့ဒါတော့ဟိုတချို့တွေကတော့ဟို open secret လို့လည်းပြောမလားပေါ့နော်ဟိုဥစားလုပ်ဝက်တာလုပ်ပြင်မယ်လဲဒါပေမဲ့ဘလို့ပဲပြောပေါ့နော်ဒီလိုမျိုးနိုင်ငံတကာနဲ့နိုင်ငံအများပူးပေါင်းဆောင်ရွက်ရတဲ့ကိစ္စတွေဖြစ်တဲ့အတွက်ကြောင့်ပုံစံမျိုးနဲ့တော့အပြေမှာတော့သိနေကြတာပေါ့နော်အဲဒါကြောင့်ခုနဟိုဆ iam တို့လည်းမြင်မိမယ်ကျွန်တော် foreign policy magazine ကနေပြီးတော့ပြီးခဲ့တဲ့တပတ်မှာသူပြောတဲ့ဥစ္စာရှိတယ်ပေါ့နော်ဟိုဒီကျွန်တော်တို့ credential မြန်မာနိုင်ငံ credential ကိစ္စနဲ့ပတ်သက်ပြီးတော့ဘယ်လိုတွေဆွေးနွေးပြီးတော့ဘယ်လိုနိုင်ငံတွေကြားမှာသဘောတူညီမှုရသွားပြီလို့ပါလို့ပြောတဲ့ဥစ္စာရှိပါတယ်ဒါအတိုင်းအတာတစ်ခုထိကျွန်တော်နားလေတာနဲ့တူတယ်ကျွန်တော်နားလေတာလဲဥစ္စာမျိုးနဲ့ဟိုတူတဲ့အတွက်ကြောင့်မှန်တယ်လို့တော့အကြံဉာဏ်တော့ပြောလို့ရမယ်အနေထားရှိပါတယ်ဘာလို့လဲဆိုတော့ဗောနော်ဒါကတော့ကိစ္စတစ်ခုလုပ်ပြီးဆိုတာနဲ့ဟိုဇပွဲရောက်မှဆွေးနွေးတဲ့ဥစ္စာတွေမဟုတ်ဘဲနဲ့ဇပွဲနောက်ွယ်မှာဗောနော် behind the scene မှာကျွန်တော်တို့ဆွေးနွေးကြတဲ့ဥစ္စာတွေရှိတယ်ဗောနော်ဆုံးဖြတ်ချက်တစ်ခုချဖို့အတွက်ကိုအပြင်မှာတကယ်ဟို key player ဆိုကျွန်တော်အကြံဉာဏ်ပြောလို့ရkey player စနေနဲ့သူတို့ဆွေးနွေးတဲ့ဥစ္စာရှိတယ်သူတို့ key player တွေကြားထဲမှာအတိုင်းအတာတစ်ခုထိနားလည်မှုအတိုင်းအတာတစ်ခုထိသဘောတူညီမှုရသွားတယ်ဆိုရင်ဇပွဲပေါ်ယူလာတယ်ဇပွဲပေါ်မှာဒါတော့ရှိတယ်ဒါလေတော့အဲကျွန်တော်တို့ဒီလိုလမ်းကြောင်းတော့သွားလို့ရတယ်ဒီလိုလမ်းကြောင်းမှာမှဒီလမ်းကြောင်းကတော့ဟိုအားလုံးအတွက်အကောင်းဆုံးဖြစ်မယ်ဆိုတဲ့ဥစ္စာမျိုးနဲ့ချပြပြီးတော့လှုပ်လိုက်တဲ့ဥစ္စာမျိုးရှိပါတယ်ဒါတော့ရှိပါတယ်ဆိုတော့အများနဲ့ဖြစ်ဖြစ်တာရှိတဲ့ဥစ္စာပေါ့နော်ဒါကြောင့်ကျွန်တော်တို့ကတခါလေတော့နောက်တယ်ပေါ့နော်ကိုကိစ္စတစ်ခုခုဆိုရင်အာဟိုမှာတော့ဟိုအဖွဲ့ရနေပြီးတော့အဲသူတို့စပြီးတော့ cook လုပ်နေပြီပေါ့နော်စပြီးချက်ပြုတ်နေပြီပေါ့နော်ချက်ပြုတ်နေတာဟိုဘက်ကလည်းမဆလာထက်ဒီဘက်ကလည်းစထက်ဟိုအတီးနဲ့မျိုးစုံထက်တယ်ပေါ့နော်ဟိုအဲ့လိုမျိုးနဲ့ဟင်းတဟင်းဖြစ်လာအောင်
အာလောက်ကြတဲ့ဥစ္စာမျိုးပေါ့နော်အဲဒါကြောင့်မို့လို့စပွဲပေါ်ရောက်တဲ့အချိန်မှာဟင်းကချက်ပြီးတခါလေးရောဟင်းကချက်ပြီးပြူပြီးသားဖြစ်တော့စားဖို့အသင့်ဖြစ်တဲ့ဥစ္စာမျိုးဟိုဖြစ်တဲ့ဥစ္စာပေါ့နော်ဒါတော့အကြမ်းမြင့်နားလဲပြောတဲ့ဥစ္စာပါတကယ်လေလက်တွေ့မှာအပြင်မှာအဓိကအပြင်မှာဆွေးနွေးတဲ့ဥစ္စာတွေပေါ့နော် behind the scene at the corridor မှာဆွေးနွေးတဲ့ဥစ္စာတွေကအဓိကဖြစ်ပြီးတော့စပွဲပေါ်ရောက်တဲ့အချိန်မှာတတ်နိုင်တော့အချိန်ကိုကျွန်တော်က save လုပ်ချင်တာဟိုစပွဲပေါ်ရောက်တဲ့အချိန်မှာတော့အတိုင်းအတာကူပြီးဆွေးနွေးပြီးသားတယ်ဖြစ်ကြတာပေါ့เนาะဒါကြောင့်ကျွန်တော်တို့အခုကိစ္စဆိုရင်လည်းအခုဟိုဟို foreign policy magazine မှာပြောတဲ့ဥစ္စာမှာအဖွဲ့ဝင်နိုင်ငံသားတွေမှာဆွေးနွေးနေရတဲ့ဆိုတဲ့ဥစ္စာပေါ့เนาะနောက်ပြီးတော့ညှိနှိုင်းလို့ရတယ်ဆိုတဲ့ဥစ္စာပေါ့ဆိုတော့ဒါကြောင့်အခုကျွန်တော်တို့နားလည်ထားတဲ့ဥစ္စာကအတိုင်းအတာတစ်ခုဒီ credential committee ကမတွေ့သေးဘူးဆိုတော့လည်းပဲပေါ့เนาะအတိုင်းအတာတစ်ခုအထိအဲတို့နားလည်မှုယူထားပြီးပြီဒါကြောင့်ဒီအခု14ရက်နေ့မှာအစည်းအဝေးစလုပ်တယ်စတေမှာ14ရက်နေ့မှာအစားလုပ်တယ်ဘယ်သူမှကန့်ကွက်ခြင်းမရှိဘဲနဲ့ဒီတိုင်းပဲပေါ့နော်credential committee ကဆွေးနွေးတဲ့အထိဆုံးဖြတ်တဲ့အထိသွားမယ်ဆိုတဲ့ဥစ္စာမျိုးနဲ့နားလည်ထားတဲ့ဥစ္စာပေါ့နော်ဒါကြောင့်အခုဆိုရင် credential committee က November လမှာတွေ့မယ်ဆိုပြီးတော့အကြမ်းမြင်အားလုံးကနားလည်ထားတယ်ပေါ့နော်ဒါကြောင့်မေးခွန်းတစ်ခုဖြစ်လာနိုင်တာက November ပြင်မဖြစ်မလဲဆိုတဲ့ဥစ္စာပေါ့နော်ဒါတော့ဟိုလူတိုင်းကဟိုစာဟို information ကဖြတ်ထားပြီးသားဖြစ်တဲ့ကြောင့် November ပြင်မဖြစ်မလဲဆိုတဲ့ဥစ္စာတော့ဒါမိကွန်းထုတ်เสียရှိပါတယ်အဲဒါကြောင့်ပေါ့နော်ကျွန်တော်မနေ့ကလည်း Mizima နဲ့တွေ့ရတဲ့အချိန်မှာတော့အဲ့ဒါလေးလည်းပြောပြပါဟိုတော့ဘာပြောကျွန်တော်နားလည်ထားတဲ့ဥစ္စာကဒီ96ကြိမ်မြောက်ကုလမအထွေထွေညီလာခံတစ်ခုလုံးမှာပေါ့နော်အဲဒီကျွန်တော်တို့အရင်ပြောနေတဲ့ continuity ပေါ့နော်လက်ရှိအနေနဲ့ကိုယ်စားလှယ်ရနေပြီးတော့အဲမြန်မာနိုင်ငံဟိုကိုစားပြုတဲ့ function တွေကိုပေါ့နော်ဆက်လက်ဆောင်ရွက်သွားဖို့ဆိုတဲ့ဥစ္စာကိုဒီသက်ဆိုင်တဲ့လူတွေကြားထဲမှာနားလည်မှုတစ်ခုရထားတယ်ဆိုတဲ့ဥစ္စာမျိုးကိုကျွန်တော်လည်းနားလည်ထားပါတယ်ဒါကြောင့်ဒီ November ကြော်သွားပြီးရင်လည်းဒီတိုင်းပဲကျွန်တော် 85 ကြိမ်မြောက်အစည်းအဝေးကာလမှာတက်တုံးကပုံစံအတိုင်းဆက်လက်တရောက်ပြီးတော့ဆက်လက်မိငုံပြောကြားမှုတွေရှိမယ်ဆိုတဲ့ဥစ္စာတော့အကြံဉာဏ်နားလည်ထားတယ်ပေါ့နော်ဒါကတော့အခုနကြံချုပ်လိုက်ရင်တော့အနာဂတ်ကိစ္စတွေဖြစ်တဲ့အတွက်ကြောင့်ပေါ့နော် 100% မုတ်ချပေါ့နော်ဖြစ်ရမယ်ဖြစ်မယ်ဆိုတဲ့ဥစ္စာမျိုးတော့ပြောလို့မရတဲ့ဥစ္စာမျိုးတော့ကျွန်တော်ယူဆပါတယ်ဒါကြောင့်ဟိုအကြောင်းကြီးငယ်တစ်ခုမဖြစ်ဘူးဒီတိုင်းပဲဆိုရင်တော့ကျွန်တော်ခုနပြောတဲ့နားလည်ထားတဲ့ပုံစံအတိုင်းဖြစ်သွားလိမ့်မယ်လို့တော့အဲယူဆပါတယ်ခင်ဗျာ။ဒါကြောင့်ဟိုကျွန်တော်ဆက်လက်ပြီးတော့ပြောလို့မိန်ကုန်းနေဝင်ရောက်တက်ရောက်မှုတွေပုံမှန်အတိုင်းဆက်လက်ဆောင်ရွက်လို့ရမယ်လို့အဲကျွန်တော်ယုံကြည်ထားပါတယ်ခင်ဗျာ။ဟုတ်ကဲ့ကျေးဇူးပါ။ဟုတ်ကဲ့ပါရှင်။အခုနောက်ဆုံးသိရတာကလေဒါတန်မတ်ကြီးရဲ့ဒီရန်ကုန်တောင်ကလာကဒီမိဘရင်းရဲ့အိမ်ကိုဟိုစစ်ကောင်စီကဝေရှာတယ်လို့သိရတယ်အဲ့ဒီအခြေအနေကြီးကဘာလို့ရှိလဲရှင်ဟုတ်အာကျွန်တော်လဲဟိုဆောက်ပါတော့ကျွန်တော်ဒီရအချိန်မနေ့ညတကောင်လောက်ကအဲ့တရင်ကြာတော့ဗောနော်ဟိုဘာပဲပြောဒီလိုမျိုးတွေလုပ်နေတာတော့စစ်ကောင်စီကလုပ်နေတာတော့ကျွန်တော်တို့ဗောနော်တရားမဲ့ဥပဒေလွှမ်းမိုးဟိုစုံမိုးမှုမရှိလုပ်နေတဲ့ဥစ္စာတွေဗောနော်အဲ့ဒါတွေတော့အရင်တည်းကတော့ကြားမှုတည်တယ်ဗောနော်အခုကတော့အဲကိုနဲ့တိုက်ရိုက်သက်ဆိုင်တဲ့ဥစ္စာဖြစ်လာတယ်ဆိုတော့ပို့ပြီးတော့ဟိုတတိထားမှုကပို့ဖြစ်လာဒါတော့လူတပောင်းပါဘောเนาะပို့ပြီးတတိထားမှုကပို့ဖြစ်လာတယ်ဒါပေမဲ့အဲ့ဒီအိမ်မှာတော့ဗောနော်ကျွန်တော်အရင်ကတော့တောက်လျှောက်ကျွန်တော်အဖေနဲ့အမေဗောနော်ကျွန်တော်အဖေနဲ့အမေကအဲ80ကျော်ဗောနော်85နှစ်အဲပတ်ဝန်းကျင်နေရှိတဲ့လူဗောနော်သူတို့နှစ်ယောက်ပဲအနေနဲ့နေပါတယ်အဲဒါပေမဲ့ခုနFebruary လအဲ206ပေါ့เนาะကျွန်တော်ဒီမှာမိကွန်းပြောပြီးတဲ့နောက်28ရက်နေရာစပြီးတော့သူတို့အဲ့အိမ်ကနေပြီးတော့သူတို့ရှောင်းနေရတဲ့ဥစ္စာရှိပါဒါကြောင့်အိမ်ကပိတ်ထားတာ6လကျော်လောက်တော့ရှိပါတယ်ဒါကြောင့်ဟိုဥစ္စာပေါ့เนาะကျွန်တော်တို့အနေနဲ့ပုံမှန်အချင်းမိုးဥစ္စာဟိုမိုးရာသီပေါ့เนาะမိုးကြီးတဲ့အချိန်တွေပါဆိုတော့တခါလေအိမ်ထဲရေဝင်လာတော့ဟိုအရင်နှစ်တရာဖြစ်ဖူးတယ်အခုတော့ဝင်လားမဝင်လားတော့မပြောတတ်ဘူးပေါ့เนาะဆိုတော့ဝင်လဲအထဲမှာလဲတော်တော်အနက်အသက်တို့ကတော့ကောင်းပါတော့မဟုတ်ပါဘူးသူတို့ဝင်ပြီးတော့အထဲမှာရှင်းပေးသွားရင်တော့ကျေးဇူးတင်ရမှာပေါ့နော်ဘယ်လိုရှင်းလဲတော့မသိဘူးပေါ့နော်ဆိုတော့အဲ့လိုမျိုးသတင်းကြားတယ်ပေါ့နော်ဒါကြောင့်ဟိုစိတ်ပူတော့ပေါ့နော်ဘာလို့ဆိုတော့ကိုမိဘနေခဲ့တဲ့အိမ်ဖြစ်တဲ့အတွက်ကြောင့်ပေါ့နော်
ဟိုဟိုလူမနေတော့လူအခုလောလောဆယ်လူမနေတော့လဲပဲပေါ့เนาะအဲဒီအိမ်ထဲမှာရှိတဲ့ပစ္စည်းတွေကွန့်နေမျိုးဒီတိုင်းထားခဲ့ရတာဖြစ်တဲ့အတွက်ကြောင့်အဲသူတို့မလုပ်မလဲဆိုတဲ့ဥစ္စာတော့ဟိုစောင့်ကြည့်ရမှာပေါ့เนาะဒါကြောင့်အဲဒီလိုမျိုးတွေဖြစ်တဲ့ဥစ္စာကိုတော့ဖွင့်လင်းပြောရင်ကျွန်တော်မြန်မာနိုင်ငံပြည်သူပြည်သားတယောက်အနေနဲ့ရောအခုဆိုရင်ကိုယ်နဲ့တိုက်ရိုက်ပတ်သက်လာတဲ့ကိစ္စတွေကလုံးဝလက်မခံလက်ခံနိုင်စရာအကြောင်းမရှိဘူးပေါ့နော်။ဒါကြောင့်စစ်ကောင်စီအနေနဲ့တို့ဘလို့အတွေးမျိုးနဲ့ပေါ့နော်ဒီလိုမျိုးဥပဒေမဲ့ပြုတ်လုံနေတဲ့ဥစ္စာကဒါကဟိုပေါ့နော်ဒီစစ်တပ်တက်ကလုတ်တဲ့ပုံစံမျိုးထက်မဟုတ်တော့ဘဲနဲ့ပေါ့เนาะခိုးဆိုးလူရဲ့အကျန်းဖက်နေတဲ့ဒီအပုံလို့တော့ပြောလို့မရတဲ့ဥစ္စာပေါ့เนาะဒီလိုမျိုးစိုးတန်းနေတဲ့လူတွေလောက်တဲ့ပုံစံမျိုးလောက်တာတော့တော်တော်လေးဟိုပေါ့เนาะဟိုကျွန်တော်စကားကြမ်းသွားရင်လည်းတောင်းပန်ပါတယ်တော်တော်အောက်ကန်းကြတယ်လို့ပြောရပါမယ်ခင်ဗျာဒါကြောင့်ဒါတွေကပေါ့เนาะကျွန်တော်တို့လူတေကြဲကြဲပြန့်ပြန့်ဖြစ်နေတဲ့ဥစ္စာမျိုးကျွန်တော်တွေ့ရတယ်เนาะဒါကြောင့်ဒါတွေကိုနိုင်ငံတကာအတိုင်းအဝိုင်းအနေနဲ့သိအောင်တော့ကျွန်တော်တို့လုပ်ရမယ်အဥစ္စာမျိုးရှိတယ်အဲနောက်ပြီးတော့ခုနပြောသလိုပေါ့နော်ဒါကအိမ်ထဲမှာလူရှိရင်အိမ်ထဲကလူဘယ်လောက်များအဲတို့နှိမ့်မနှိမ့်ဆက်မလဲဆိုတဲ့ဥစ္စာမျိုးကဟိုမိကုံးထုတ်เสียရှိတယ်တချို့ကတင်းနေထဲမှာလည်းဝင်းရှာတယ်ရှာတဲ့လူကိုမတွေ့ရင်တွေ့တဲ့လူကိုဖမ်းဆီးတယ်အဲမေးမြန်းတယ်နှိမ့်ဆက်တယ်ဆိုတဲ့ဥစ္စာမျိုးကကြားခဲ့ရတာတွေဖြစ်တဲ့အတွက်ကြောင့်ဒါတွေကနေရာတကာမှာဖြစ်နေတဲ့ဥစ္စာကိုပြန်ကြည့်လိုက်တယ်ဆိုရင်ဒါသူတမင်တသက်လူတွေကိုကြောက်ရင်အောင်ပေါ့နော် systematically နောက်ပြီးတော့ဟို targeted ပေါ့နော်လုပ်နေတဲ့ဥစ္စာမျိုးကအရန်ထင်ရှားတယ်ဒါကြောင့်ကျွန်တော်တို့လူခွင့်ရေးစကလုံးနဲ့ကြည့်ရင်ဒီလိုမျိုးပေါ့နော်လူခွင့်ရေးချိုးဖောက်မှုကို systematically လုပ်တယ် targeted လုပ်တယ်ဆိုတဲ့ဥစ္စာဒါ serious crimeသူ serious crime ဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဒါကပြည်သူတွေအပေါ်ကိုလူသားချင်းမဆန်စွာလုပ်နေတဲ့ဥစ္စာလို့ကျွန်တော်တို့ပြောလို့ရတယ်ဒါကြောင့်အခုကျွန်တော်တို့အများတန်းပေါ့နော်ပြောနေတဲ့ဒီစစ်ကောင်စီအနေနဲ့ crime against humanity ကိုကျူးလွန်နေပါတယ်ဆိုတဲ့ဥစ္စာဒါကဒီလိုမျိုးလူတွေမြင်တဲ့မျက်မြင်ရှိမှတော့ဒီလိုလုပ်နေတယ်ဆိုရင်လူတွေကြွယ်ရမှာပေါ့နော်ခုနလိုမျိုးโอ้ตอเรโหลโหสาลูยောက်ปอกเน่ในญาမျိုးโหลมาๆဆိုရင်မဟိုဟိုမစင်းစားနိုင်လောက်အောင်ပဲပေါ့เนาะပြည်သူတွေဘလောက်များခံစားနေရမလဲဆိုတာဒါကြောင့်အခုလိုမျိုး systematically targeted လုပ်တဲ့ဥစ္စာတွေကတော့ဘယ်သူမှခံနိုင်မှာမဟုတ်ဘူးဒါကြောင့်ကျွန်တော်တို့ပြည်သူတွေအနေနဲ့လည်းပေါ့เนาะဒီလိုကိစ္စတွေမှာပေါ့ဒါကျွန်တော်မိဘအိမ်ဖြစ်လို့တော့ပြောတာတော့မဟုတ်ပါဘူးအရင်တည်းကလည်းကျွန်တော်တို့ဟိုနိုင်ငံတကာမျက်နှာစာကဒီလိုကိစ္စတွေတည်အောင်တော့ကြည်ကြည်လောင်လောင်ပြောနေတဲ့ဥစ္စာတွေရှိပါတယ်။အဲကြောင့်ကျွန်တော်တို့လည်းဒီလိုပြောနေတဲ့ကြည်ကြည်လောင်လောင်ပြောနေတဲ့ဥစ္စာတော့ဆက်လက်ပြီးတော့နိုင်ငံတကာအတိုင်းအဝိုင်းကိုပို့ပြီးတော့အလေးပြုပြုလာအောင်စစ်ကောင်စီအနေနဲ့ဘလို့မှဒီဆက်ဆံလို့ဆက်ဆံစရာမရှိဘူးဆိုတဲ့ဥစ္စာမျိုးကိုနိုင်ငံတကာအတိုင်းအဝိုင်းကိုတည်အောင်တော့ကျွန်တော်တို့ပြောရမယ်အတိပေးရမယ်အဲလို့ဆရာရှိတာတော့ကျွန်တော်တို့လုတ်သွားမယ်အနေထားရှိတယ်လို့တော့ကျွန်တော်မြင်ပါတယ်။ဒါကြောင့်အခုလိုမျိုးသတင်းကြားတာတော့အဲစိတ်မကောင်းပါဘူး။ဒါပေမဲ့ဒါတွေကပုံမှန်သူတို့အနေနဲ့ဟိုထမင်းစားရေတောက်ပုံမှန်ကျူးလွန်နေတဲ့ပုံစံမျိုးလောက်ထိဖြစ်လာတဲ့အတွက်ကြောင့်ပေါ့နော်။ပြည်သူတွေအနေနဲ့လုံးဝမလုံခြုံဘူးဆိုတဲ့ဥစ္စာအရန်ပေါ်လွင်နေတယ်။ဒါကြောင့်မဟုတ်လို့ကျွန်တော်တို့ပြည်သူတွေအနေနဲ့အငြင်းလန်းပေါ့နော်ကျွန်တော်တို့ရည်မှန်းချက်ရှိတဲ့ဒီစစ်ကောင်စီချုပ်ငင်းရမယ်ဆိုတဲ့ဥစ္စာပို့ပြီးတော့ကျွန်တော်တို့တပို့ပြီးတော့ခိုင်မာလာတယ်ဆိုတဲ့ဥစ္စာဒီလိုဖြစ်ရတဲ့ကကျွန်တော်တို့စီကိုရင်ညွှန်းနေပါတယ်ပေါ့เนาะဒါကြောင့်ကျွန်တော်တို့အဲပြည်သူတွေအကုန်လုံးပေါ့เนาะကျွန်တော်တို့ရည်မှန်းထားတဲ့စစ်ကောင်စီခြုံငင်းရေးပေါ့เนาะဒီမိုကရေစီပြန်လည်ရရှိရေးကျွန်တော်တို့ပြည်သူအာဏာပြည်သူတံပြန်လည်ရရှိရေးပေါ့เนาะနောက်အဓိကဖြစ်တဲ့ကျွန်တော်တို့ဖက်ဒရယ်ဒီမိုကရေစီတည်ထောင်ရေးပေါ့ပေါ့เนาะကျွန်တော်တို့ရည်မှန်းချက်ကိုမဆုတ်မနစ်နဲ့ပေါ့เนาะဆက်လက်ပြီးတော့ဆောင်ရွက်သွားအကြောင်းပေါ့နော်ကျွန်တော်အနေနဲ့လဲကျွန်တော်တက်နိုင်တဲ့ဘက်ကနေဆိုဆက်လက်ဆောင်ရွက်ပေါင်းမယ်ဆိုတဲ့ဥစ္စာလဲဒီနေ့ကနေဂရီကိုပြောကြားလိုပါတယ်အဲနောက်ပြီးတော့ပေါ့နော်ဒါကအမြန်ဆုံးချုပ်ငိမ့်မှာပဲကျွန်တော်တို့ဖြူဖြူတွေကျွန်တော်တို့အနာဂတ်ပြီပေါ့နော်ကျွန်တော်တို့အနာဂတ်လို့ပြောတဲ့ဥစ္စာမှာကျွန်တော်တို့ရဲ့လူငယ်တွေပေါ့နော်ဆ iam မတို့လို့ဟိုငယ်ရွယ်တဲ့လူတွေနောက်ပြီးတော့အဲ့ဒီထက်ငယ်ရွယ်တဲ့လူတွေဆိုရင်အခုဘာပြောအခြေခံအကြောင်းတက်နေတဲ့လူတွေပေါ့နော်သူတို့ရဲ့ရှေ့ရေးသူရဲ့အနာဂတ်ကအများကြီးအရေးကြီးပါ
ဒါကြောင့်မို့လို့သူတို့အနာဂတ်အတွက်ပေါ့နော်ကျွန်တော်တို့ဒီစစ်ကောင်စီအမြန်ဆုံးချုပ်နှီးတော့ကျွန်တော်တို့ဒီချက်ပို့ပြီးတော့အားဆိုင်ပြီးတော့ကျွန်တော်ဆက်လက်ဆောင်ရွက်သွားကြပါစို့လို့လည်းအဲကျွန်တော်တိုက်တွန်းမေတ္တာရက်ခံလိုပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးပါခင်ဗျာโอเคပါရှင်အာတော့ခုနောက်ဆုံးအနေနဲ့ဒါမြန်မာပြည်တွေကိုတမ်းမကြီးနေတဲ့တခြားဖြစ်ဆက်ပြောချင်တာလေးရှိရင်လည်းပြောကြပေးပါအောင်ရှင်ဟုတ်ကဲ့ကျေးဇူးပါခုနကတော့ပြောတဲ့အထဲမှာတော့တော်တော်များများတော့ပါသွားပြီပေါ့နော်ဒါကြောင့်အများကြီးတော့ပြောစရာမရှိဘူးဆိုပေမဲ့လည်းပေါ့နော်အဲကျွန်တော်ဒီနေရာနေပြီးတော့ပေါ့နော်ကျေးဇူးတင်ကြောင်းပေါ့နော်ကျွန်တော်တို့မြန်မာပြည်သူတွေပေါ့နော်အလွှာတီးတီးတရားလူတွေအထူးသဖြင့်ပေါ့နော်ကျွန်တော်လည်းကြုံရင်ကြုံတယ်လို့တော့ကျွန်တော်ပြောပြပါကျွန်တော်တို့ရဲ့လူငယ်တွေ generation z တွေပေါ့နော်သူတို့တွေအနေနဲ့အသက်ဆုံးပြီးတော့ပေါ့နော်ဒီလမ်းပေါ်ထွက်ဆန္ဒပြတယ်အခုဆိုရင်အသက်ဆုံးပြီးတော့အဲတချို့ကျွန်တော်တို့ဟိုတော်တဲ့အထိရောက်အောင်ပွားပြီးတော့ဒီပုံစံမျိုးစုံနဲ့ဒီစစ်ကောင်စီကိုဟိုချုပ်ငင်းအောင်လုပ်တဲ့ဥစ္စာမှာပုံစံမျိုးစုံနဲ့ပါဝင်ဆောင်ရွက်နေတဲ့ဥစ္စာတွေတွေ့ရတယ်ပေါ့နော်အရန်ကိုအားလဲကြတယ်ကျွန်တော်အရန်လဲဂုဏ်ယူတယ်ပေါ့နော်နောက်ပြီးတော့ကျွန်တော်သူတို့ဟိုအရန်လဲဟိုဆလုတ်လုပ်ပါတယ်ဘာလို့လဲဆိုတော့သူတို့ရဲ့လူငယ်ကျွန်တော်တို့လူငယ်တွေရဲ့စွမ်းဆောင်မှုကျွန်တော်တို့လူငယ်တွေရဲ့ဒီပေါ့နော်အားကျုံးမှန်တဲ့လုပ်မှုဟာကျွန်တော်တို့လူကြီးတွေအပေါ်အများကြီးရိုက်ခတ်မှုရှိပါတယ်ဒါကြောင့်ကျွန်တော်တို့လူကြီးတွေအနေနဲ့အခုဆိုရင်တော့ကျွန်တော်တို့လူကြီးတွေဥဆောင်တာမဟုတ်ဘဲနဲ့လူငယ်တွေဥဆောင်တဲ့နောက်ကိုကျွန်တော်လူကြီးတွေလိုက်နေရတယ်ဆိုတော့အဲကျွန်တော်အကြမ်းရင်းပြောလို့ရပါတယ်ဘောနော်ဘာလို့ဆိုတော့ဒီ idea အစ်စ်တွေနဲ့ဆောင်ရွက်တဲ့ဥစ္စာတွေကကျွန်တော်တို့အများကြီးဟိုလေးစားဖို့ကောင်းတယ်အများကြီးကျွန်တော်တို့အတူယူဖို့ကောင်းတယ်ဥစ္စာတွေဖြစ်တဲ့အတွက်ကြောင့်ဘောနော်ဒီအချိန်ကိုဆက်လက်ဆောင်ရွက်သွားပေးကြဖို့ကျွန်တော်ဟိုညီငယ်ညီမငယ်တွေအကုန်လုံးကိုလည်းဘောနော်မေတ္တာရက်ခံတိုက်တွန်းလို့ပါတယ်အဲ့လိုမျိုးဆောင်ရွက်သွားတဲ့အချိန်မှာလည်းဘောနော်ကိုရဲ့ဟိုညံနဲ့ဘောနော်ဟိုကိုတတ်နိုင်သမျှကိုရဲ့မထိခိုက်အောင်ဘောနော်ကိုဆောင်ရွက်သွားပေးကြဖို့လေအဲကျွန်တော်မေတ္တာရက်ခံတော့ဘာဆိုလူတန်ဖို့လူအသက်ကအရန်အရေးကြီးတဲ့အတွက်ကြောင့်တတ်နိုင်သမျှပေါ့နော်ဒီအသက်ကိုညံဆောင်ဆိုပြီးတော့လည်းပြောတာလေးလည်းရှိပါတယ်ဒါပေမဲ့တစ်ခါကြီးကြတော့လည်းမခံမရနိုင်လို့လောက်ရတဲ့ဥစ္စာမျိုးတွေလည်းရှိပါတယ်ဒါပေမဲ့အသက်ကအရန်တန်ဖို့ရှိတဲ့အတွက်ကြောင့်ကိုအသက်ကိုတတ်နိုင်သမျှဟိုထိခိုက်မှုမရှိရလေအောင်ပေါ့နော်နောက်တစ်ချိန်တည်းမှာပဲကိုရည်မှန်းချက်အောင်မြင်ရလေအောင်ဆောင်ရွက်သွားပေးကြဖို့လေကျွန်တော်ဒီနေရာနေမြတ်တရားခံလို့ပါတယ်ဒါကြောင့်ကျွန်တော်လူငယ်တွေပြောသလိုပေါ့နော်ကျွန်တော်တို့လူငယ်တွေကိုပြောသလိုပေါ့နော်ကျွန်တော်တို့အနေနဲ့ဒီကျွန်တော် generation အသီးသီးရှိတယ်ပေါ့နော်ကျွန်တော်အကြမ်းင်းခေါ် 8X1 တွေလည်းရှိတယ်ပေါ့နော်ကျွန်တော်တို့တွေအကုန်လုံးမှာနေရာဘက်ပေါင်းဆောင်ကနေပြီးတော့နော်အလွှာအသီးသီးကနေပြီးတော့ကိုနေရာကနေပြီးတော့ကိုနေရာဆောင်ကနေဆောင်ရွက်နေတဲ့ဥစ္စာတွေကကျွန်တော်ဟိုအစဘာရပြောသလိုပေါ့နော်ဒီစီးလုံးညီညွတ်မှုလက်ချင်းရှက်မှုတွေကအန်အောလောက်ဆိုတာဟိုပေါ့နော်စီးလုံးညီညွတ်မှုရှိနေတဲ့ဥစ္စာတွေတွေ့ရတဲ့အတွက်တော့ကျွန်တော်အားလုံးဟိုကျေးဇူးတင်ကြောင်းလည်းပြောလိုပါတယ်ဒါကြောင့်ဆက်လက်ပြီးတော့ကြာရနေရလေးတွေကနေပြီးတော့ဟိုကိုတိုင်းကိုကြပါဝင်ဆောင်ရွက်နေတဲ့လူတွေရှိတယ်လို့နှုတ်ဖြင့်လည်းပေါ့နော်ဟိုဆောင်ရွက်နေတဲ့လူတွေလည်းရှိတယ်ဒါကြောင့်အဲ့ဒါလေးကိုကြာရနေရနေပြီးတော့ဟိုကနေပြီးတော့ပါဝင်ပြီးတော့ကူညီပံ့ပိုးပေးကြပါဆက်လက်ဆောင်ရွက်ပေးကြပါလို့လည်းတိုက်တွန်းလိုပါတယ်ခင်ဗျနောက်ပြီးတော့ကျွန်တော်တို့ CDM တွေလုပ်နေတဲ့လူတွေရှိတယ်ကျွန်တော်တို့ CDM တွေဆိုတဲ့ဥစ္စာမှာကျွန်တော်တို့ပြည်သူဝန်ထမ်းလို့အကြမ်းမြင်နားလည်ကြတာပေါ့နော်ဒါပေမဲ့လည်းအခုဆိုရင်ကြည့်လိုက်ပြည်သူတွေတရက်လုံးကဒီ CDM ကိုဝင်ပါနေကြတာဖြစ်တဲ့အတွက်ကြောင့်ဒီ CDM ရဲ့အောင်မြင်မှုကလူတိုင်းသိတယ်ပေါ့နော်ကျွန်တော်ဒီမှာတော့ပြောစရာမလိုတော့တဲ့အတွက်ကြောင့်တော့မပြောတော့ပါဘူးဒီ CDM ကိုလုပ်နေကြတဲ့လူတွေအကုန်လုံးကိုလည်းပေါ့နော်ဆက်လက်ဆောင်ရွက်သွားဖို့ကျွန်တော်တို့ရည်မှန်းချက်အောင်မြင်တဲ့အထိမဆုံးမနစ်ဆက်လက်ဆောင်ရွက်သွားပေးကြဖို့လည်းအဲကျွန်တော်ဒီနေ့ကနေမြစ်တာရက်ခံလို့ပါတယ်ဆောင်ရွက်နေတဲ့ဥစ္စာတွေလည်းကျေးဇူးတင်ကြအောင်အဲကျွန်တော်ပြောကြားလို့ပါတယ်ဆိုတော့အဲ့ဒါကိုထပ်ပြီးတော့သွားလိုက်အခုဆိုရင်ကျွန်တော်တို့တွေပေါ့နော်ဒီလွတ်မြောက်နေမြေတဲ့အထိသွားပြီးတော့ပေါ့နော်ဟိုဒီစစ်ကောင်စီချုပ်ငင်းရေးအတွက်ပေါ့နော်အသက်ကိုဗဂာနာမထားဘူးနောက်ပြီးတော့ခုနပေါ့နော်ခုနဆရာမတို့ဆိုလည်းကြည်ပါပေါ့နော်တကယ်ကိုဟိုထပ်ကြောက်လေးနေခဲ့တဲ့လူတွေပေါ့နော်ကိုရင်လင်းပြောရင်ဟိုစာဒီနေရထိုင်တဲ့ဥစ္စာမှာအခုဆိုရင်ဘာပဲပြောမှတော်တယ်မှရောက်သွားတဲ့ဥစ္စာမှာနေရထိုင်ရတလားလို့ပါလို့အရန်ပေါ့နော်ဆင်းရဲတယ်အဲဒါပေမဲ့ကိုယ့်ရဲ့စိတ်ဆန္ဒပေါ့နော်ဟိုခံယူချက်ကြောင့်လုပ်နေတဲ့ဥစ္စာရှိတယ်တချို့တွေဆိုရင်ကြားပါတယ်ကိုနေဖို့အတွက်ကိုကောင်ကိုစောက်ပြီးနေရတဲ့ဥစ္စာတွေကိုဘောနော် sorry ပါဟိုစာကိုရေအိမ်သုံးဖို့အတွက်ကိုကောင်ကိုစောက်ပြီးလုပ်ရတဲ့ဥစ္စာတွေနော်တချို့တွေဆိုရင်အမျိုးသမီးတွေ
เอ่อดันแม่เรามาดาริลุบอะไรสุดแล้วอุตส่าห์มีวิจ้าเลยแต่จองสิทธิ์แล้วไม่ก้าวมาอูแต่ว่าคุณน่ะยังแล้วคงอยู่เลยเพราะฉะนั้นตะแก้วဟိုကြာနေရနေငါလုတ်မယ်ဆိုတော့ခံယူချက်နဲ့ဆောင်ရွက်နေကြတဲ့အတွက်ကြောင့်ပေါ့နော်ဒါကြောင့်ကျွန်တော်ခုံယူတယ်ကျွန်တော်မနေ့ကဆိုလဲပေါ့နော် R2P နဲ့ပတ်သက်ပြီးတော့ပြောတဲ့အခါမှာလဲပေါ့နော်အမျိုးသမီးတွေရဲ့ရှေ့တန်းမှာပါဝင်ဆောင်ရွက်နေတယ်ဆိုတဲ့ဥစ္စာမြန်မာပြည်မှာဒါအထင်ရှားဆုံးကိစ္စတစ်ခုဆိုတဲ့ဥစ္စာကိုလဲကျွန်တော်ထောက်ပြခွင့်ရခဲ့ပါတယ်ပေါ့နော်ဒါကြောင့်အမျိုးသမီးအမျိုးသားတွေအကုန်လုံးပေါ့နော်ဒီကဲ့ကိုအသက်ဆုပ်ပြီးဆောင်ရွက်နေတဲ့လူတွေအကုန်လုံးပေါ့နော်အဲကျွန်တော်ဒီနေ့ကနေကျေးဇူးတင်ကြောင်းနဲ့ဆက်လက်ပြီးတော့ပေါ့နော်ဆောင်ရွက်သွားပေးကြဖို့လဲအဲမေတ္တာရက်ခံအဲတိုက်တွန်းလိုပါတယ်ဟိုဥစားအဲဘာလို့လဲဆိုတော့အရင်ရေးကြည့်နေတဲ့ကာလလည်းဖြစ်လို့ပေါ့ဆိုတော့အဲ့လိုပြောလို့ပြင်ပမှာရှိတဲ့လူတွေလည်းဟိုဥစားပေါ့နော်ခြံထားလို့လည်းမရပါဘူးကျွန်တော်တို့အခုဆိုရင်88နဲ့မတူတဲ့ဥစားဒီ2021ကပြည်ပရဲ့အင်အားအရန်အကောင်းတယ်ပြည်ပရဲ့အင်အားကပံ့ပိုးမှုပေါ့နော်ပြည်ပမှာရှိတဲ့နိုင်ငံတွေကို reach out လုပ်နိုင်တဲ့ဥစားကသူတို့တွေရဲ့အဓိကအခန်းကဏ္ဍပေါ့နော်သူတို့တွေအနေနဲ့လည်းအဲဒီဒီပြည်ပမှာဒီမြန်မာ community ဒါမကပဲနဲ့မြန်မာ community ကိုပံ့ပိုးနေတဲ့နိုင်ငံသားအတိုင်းဝိုင်းတွေကိုထိုးဖောက်နိုင်အောင်သူတို့ဆောင်ရွက်တဲ့ဥစ္စာနောက်ပြီးတော့ငွေကြေးကူညီပေးတဲ့ဥစ္စာတွေပါနော်တကယ်ဟိုတချို့တွေဆိုရင်ရတဲ့လစာတွေကရတဲ့အပြည့်ကိုကူညီပေးလိုက်တဲ့ဥစ္စာမျိုးတွေရှိတယ်လို့တော့ကြားရတဲ့အတွက်ပေါ့နော်ဟိုစိတ်ထဲမှာအရန်ဟိုဟိုပီတိဖြစ်ရတယ်နောက်ပြီးတော့စိတ်ထဲမှာအရန်ကြည်နူးရတယ်ပေါ့နော်ခုမြန်မာတွေပြည်ပသာရောက်နေတချို့တွေဆိုရင်အခြားနိုင်ငံသားတွေဖြစ်နေပါဒါပေမဲ့လေမြန်မာလို့ပြောလိုက်တာနဲ့ဟိုဟိုဆိုဘယ်လိုပြောမလဲဆိုတော့ဟိုတွေးတဲ့ကဟိုစူကြွလာပြီးဝုန်းဆိုထထိုင်လိုက်တဲ့အဲပုံစံမျိုးတီကိုကူညီနေတဲ့ဥစ္စာတွေတွေ့ရတဲ့အတွက်ကြောင့်ပေါ့နော်ဆိုတော့ကျွန်တော်ကျေးဇူးတင်ကြောင်းလည်းပြောလိုပါတယ်ကျွန်တော်တို့အနေနဲ့အခုလိုမျိုးဒီတိုက်ပွဲကအဲဆက်လက်ရှိနေတဲ့အတွက်ကြောင့်ပေါ့နော်ဆက်လက်ပြီးတော့ဟိုအားလုံးကူညီပံ့ပိုးပေးကြဖို့ဝိုင်းရံပေးကြဖို့လက်ရှင်းဆက်တွေပြီးတော့အော်ကျွန်တော်တို့ဒီစစ်ကောင်စီအမြန်ဆုံးပြုတ်ကြရေးအတွက်ဆောင်ရွက်သွားပေးကြဖို့ပေါ့နော်ပြည်ရင်းပြည်ပမှာရှိတဲ့အကုန်လုံးပေါ့နော်အလားတီးတီးမှာရှိတဲ့လူတွေအကုန်လုံးကိုလည်းကျွန်တော်မြစ်တာရက်ခံလုပ်ပါတယ်ခုနပြောလို့စစ်တပ်ဖက်မှာရှိတဲ့လူတွေပေါ့နော်အမြန်ဆုံးဓမ္မရဲ့တရားကိုမြင်ပေးကြပါဓမ္မတရားကိုမြင်ပြီးတော့ပေါ့နော်အခုကျွန်တော်နဲ့ပြည်သူနဲ့အတူပြည်သူရင်းတွေကိုဝင်ပေးကြဖို့လေအဲကျွန်တော်မြစ်တာရက်ခံလုပ်ပါတယ်ဝင်ပြီးရောက်နေတဲ့လူတွေအကုန်လုံးကိုလည်းပေါ့နော်ကျွန်တော်ကျေးဇူးလည်းတင်တယ်ဆက်လက်ပြီးတော့လည်းပေါ့နော်ပြည်သူတွေအတွက်ဆက်လက်ဆောင်ရွက်သွားပေးကြဖို့လည်းအဲကျွန်တော်မြစ်တာရက်ခံလုပ်ပါတယ်ကျွန်တော်တို့အမြဲတမ်းပြောနေပြည်သူရင်ကအရန်တွေးထွေးပါပြည်သူတွေအတူတူကချိတ်ဆက်ထားတဲ့ဟိုရင်တွင်ဖြစ်တဲ့အတွက်ကြောင့်တွေးထွေးမှုပါဘာနဲ့မှရှင်လို့မရပါဘူးခင်ဗျာဒါကြောင့်အားလုံးပြည်သူရင်တွင်တွေကိုဝင်ပြီးတော့ကျွန်တော်တို့ရင်မှန်းတဲ့ဒီစစ်ကောင်စီအမြန်ဆုံးပြုတ်ကြရေးအတွက်လက်တွဲဆောင်ရွက်တော့ပြကြဖို့ဆိုတဲ့ဥစ္စာမေတ္တာရခံတိုက်တွန်းရင်းနဲ့အဲကျွန်တော်ဆံမတော်လည်းကျွန်တော်ဒီလိုမျိုးအခွင့်အရေးပေးတဲ့အတွက်ကြောင့်ပေါ့နော်ကျေးဇူးတင်ကြောင်းပြောလိုပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါရှင်အခုလိုမျိုးဒါအချင်းတစ်ခုပေးပြီးတော့ဖြေကြပေးတဲ့တာမတ်ကြီးကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ဟုတ်ကဲ့ကျေးဇူးပါရေတော်ဟုတ်အောင်ရမည်ရေတော်ဟုတ်အောင်ရမည်